mingla apaw ne pye wa de manak khin le phit par se lo shew zwa su taung san na pyu de yin ni manak chan a tu tu ga a hu pyu ku ye chin ma na yu ya me na ne ya wo ye khaw sin ga do phaya ta ya shi di atat ta ne mi do ni thain mi ni da yin me ta ma a ye chi de khaw sin phit de chan ne ya bwa atat ta ma ni thain ne ka ma phaya ta ya shi de atat ta ne ဘလုံနေထိုင်ပါလေဆလချန်ခိုင်း16ငွေ8ထက်မှာငါသည်ထာဝရဘုရားကိုအစင်မပြတ်မျက်မှောက်ပြု၏အကြောင်းမူကားငါလက်ရဘက်၌တည်ရှိတော်မူသည်ဖြစ်၍ငါသည်လှုပ်ရှားခြင်းမရှိရဂရိတော်ကြံကြက်လေးဖြစ်တယ်အင်မတမကောင်းပါတယ်ကျွန်တော်ရဲ့ဘဝအတ္တမှာထာဝရဘုရားကိုအစင်မျက်မှောက်ပြုဖို့အရေးကြီးပါတယ်ဘုရားရှင်ကိုအစင်မျက်မှောက်ပြုမယ်ဆိုလို့ရှင်ဘုရားရှင်ကကျွန်တော်ရဲ့အနာမှာရှိရမဲ့ဂတိတော်ဖြစ်ပါတယ်။ဒါရောက်လူတွေတော်တော်များများကငါတို့တွေကလူသားတွေပဲ။ဖျားမမဟုတ်တာ။ဒါကြောင့်ငါတို့အပြစ်လုပ်တာပေါ့။ဒီအပြစ်သားရဲ့ဘဝတက်တာနဲ့ငါတို့အသက်ရှင်နေရတဲ့အခါမှာသန့်ရှင်းသောအသက်တာနဲ့ကျွန်တော်နေထိုင်မှုနဲ့ဘလို့ဖြစ်နိုင်နေမှာလဲ။ဆိုတော့စောရကတက်ကြတယ်။အဲ့လိုမျိုးထင်မြင်ယူဆကြတယ်။တရားပြန်စဉ်းစားပါဒီအချက်ကမမှန်ပါဘူး။သမချန်တဲ့မှာမသက်ခိုင်16ငွေ26မှာဘလို့ဖွင့်ဆိုထားလဲဆိုတော့ဤအမှုကိုလူမတတ်နိုင်သို့တော်လဲဖျားသခင်သည်ခတ်သိင်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမိတ်တော်မူ၏မှတ်ပါတယ်လူမတတ်နိုင်တဲ့အရာကိုဖျားသခင်ကတတ်နိုင်တယ်တတ်နိုင်တဲ့အရှင်ကိုကျွန်တော်မိကိုအားကိုးဖို့အရေးကြီးပါတယ်ဒါကြောင့်ကျွန်တော်အသက်တာမှာအသက်ရှင်တဲ့အခါမှာဖျားတက်ရှိသောအသက်တာနဲ့ကျွန်တော်နေထိုင်လို့ရပါတယ်အပြစ်သားမို့လို့မရဘူးဆိုတာမဟုတ်ပါဘူးခုနကြံကြက်မှာဆိုလို့ရှိရင်ပြန်ကြည့်တဲ့ခါမှာအဓိကစကားလုံးတစ်လုံးရှိတယ်အဲ့ဒီအဓိကဘာလဲဆိုတော့သခင်ဖျားနဲ့အတူအတိဘေကဖျားနဲ့အတူရှိတယ်ဆိုလို့ရှိရင်ဖြစ်နိုင်တယ်မဖြစ်နိုင်ရင်လားမရှိဘူးဒါရောက်ဖျားနဲ့ဖျားတရားရှိတဲ့အသက်တာနဲ့နေထိုင်နိုင်မှုတည်းသူရဲ့လှုပ်အချက်ရှိတယ်အဲ့လူဝဲချက်ကတော့သခင်ခရစ်တော်နဲ့နီနီကကနေတိုင်းမှုဖြစ်တယ်။ဘာကြောင့်လဲဆိုတော့သခင်ခရစ်တော်ကခမဲတော်ရဲ့သားတော်အဖြစ်ခံယူပြီးတော့လောကမှာကျွန်내အတူလိုက်အောင်နေထိုင်ခဲ့တယ်။သူရဲ့အသက်တာသည်ခမဲတော်အလိုရှိသောအသက်တာအဖြစ်ကျွန်တော်တို့ကိုပုံသက်တည်ပြခဲ့တယ်။ဒါကြောင့်ကျွန်တော်အသက်တာမှာလည်းဖျားတရားရှိတဲ့အသက်တာနဲ့နေထိုင်ခြင်းနဲ့ဆိုလို့ရှိရင်ခရစ်တော်နဲ့နီကပ်ပြီးတော့ခရစ်တော်ရဲ့ပုံသက်တည်ကိုကျွန်တော်လက်ရှောက်မှာဖြစ်ပါတယ်။ဘလောက်ပဲခက်ခဲတဲ့ခရီးစဉ်ဖြစ်ပါစေဖျားသခင်ခရစ်တော်ကိုယ်တိုင်ကကျွန်တော်ကိုချစ်ချင်းမြတ်တာနဲ့ဥဆောင်မှုတော့လွန်ကျုံမှုပေးမှာပါဖျားရှင်နဲ့နေထိုင်ခြင်းကအပြစ်ကိုအောင်နိုင်တဲ့တကူကိုရရှိမှာဖြစ်တယ်ဖျားရှင်နဲ့နေထိုင်တယ်လို့ပြောတဲ့ခါမှာဖျားနဲ့အတူဖျားရဲ့အလိုကျ step to Christ ခရစ်တော်ရဲ့ခြေလမ်းအတိုင်းကျွန်တော်လှိုက်လျှောက်ခြင်းအပြင်အပြစ်ကိုအောင်နိုင်တဲ့တကူကိုကျွန်တော်ရရှိမယ်။အပြစ်ကိုအောင်နိုင်တဲ့တကူရရှိတာရရှိရုံတော့မကောက်ဘူး။သွားရမယ့်လမ်းမှာလည်းကတုတ်ကချင်းတွေအားလုံးအောင်ဆိုလို့ရှိရင်ဘယ်မှာရှိလဲဘယ်လိုရှောင်ရမလဲဘယ်လိုသွားရမလဲအရာအားလုံးကိုကျွန်တော်သိနိုင်မှာဖြစ်တယ်။ဘာကြောင့်လဲဆာရန်ကကလုတ်သင်းတွေအများကြီးချတာလဲ။ဖျားနဲ့အတူသွားပြီဆိုလို့ရှိရင်ဒီကလုတ်သင်းရဲ့အခက်ခဲအန္တရာယ်ကိုကျွန်တော်မြင်တွေ့ပြီးတော့ကျွန်တော်ရှောင်လေသွားနိုင်မှာဖြစ်ပါတယ်။အမားတွေကိုကြော်လွားပြီးတော့အမှန်ကိုသိဖို့စုံစမ်းခြင်းကိုကြော်လွားနိုင်ဖို့ရန်အတွက်ကိုရောဖျားကကျွန်တော်ကိုလမ်းပြပို့ဆောင်มาဖြစ်တယ်ကျွန်တော်ရဲ့အသက်တာမှာကျွန်တော်ရဲ့စိတ်နှလုံးထဲမှာဖျားရှင်ရှိဖို့လိုတယ်ဒါအရေးကြီးတယ်ဖျားရှင်ရှိရင်ကျွန်တော်ရဲ့အတွေးအခေါ်ခရစ်တော်နဲ့တူလာမယ်နော်နောက်တစ်ခုဖျားရှင်နဲ့ကျွမ်းဝင်သွားပြီဆိုလို့ရှင်ကျွန်တော်အတွေးခေါ်သန့်ရှင်းသွားမယ်ကျွန်တော်အတွေးခေါ်သန့်ရှင်းရင်ခရစ်နဲ့တူလာမယ်လူသားတွေရဲ့အသက်တာမှာသတိပြုချက်တစ်ခုရှိတယ်ငရေကြမှာကြောက်လို့ကောင်းကင်ကိုစူးစမ်းသွားတယ်မဟုတ်ဘဲနဲ့ခရစ်တော်ကိုချစ်လို့ကျွန်တော်ကောင်းကင်ကိုသွားချင်တာအဲ့လိုဖြစ်ရမယ်လူတွေကငရေကကြောက်စရာကောင်းတယ်ကောင်းကင်ကကြောက်စရာမကောင်းဘူးဆိုတော့ကောင်းကင်ကိုသွားချင်ရတယ်အဲ့လိုငရေကကြောက်ပြီးကောင်းကင်သွားချင်တဲ့ပုံစံမျိုးမဖြစ်ဖို့လိုအပ်တယ်ဘလို့ပုံစံမျိုးနဲ့ကျွန်တော်ကောင်းခင်ကိုရောက်ချင်တာရောက်ချင်ရမလဲဆိုတော့ခရစ်တော်ကိုချစ်မြတ်နိုးပြီးတော့ကျွန်တော်ကောင်းခင်ကိုရောက်ဖို့အတွက်လိုအပ်ပါတယ်အ
အဲ့လိုမျိုးကျွန်တော်အသက်တာကခရစ်တော်နဲ့တူသွားပြီခရစ်တော်အသက်တာမျိုးကျွန်တော်စူးစမ်းလှုပ်ဆောင်ပြီဆိုလို့ရှိရင်ဖခင်ကကျွန်တော်ခွန်အားပေးတာမကသေးပဲနဲ့ကျွန်တော်ရဲ့အသက်တာမှာလည်းဖခင်ရှင်နဲ့အတူနေထိုင်လို့တဲ့ဆန္ဒတွေပြင်ပြလာမယ်သခင်ခရစ်တော်ကကျွန်တော်ကိုလမ်းပြတဲ့အခါမှာကျွန်တော်ကကြဆုံချင်းမရှိနိုင်တော့ဘူးဘာကြောင့်လဲဆိုတော့ဖခင်သခင်ကကျွန်တော်ရဲ့ပုံသက်သေဖြစ်လာပြီလောကမှာသူဆင်းလာပြီးတော့တတ်တော်ထင်ရှားခြင်းပြုတဲ့အခါမှာကျွန်တော်တို့ပုံသက်တွေကိုသူအများကြီးပြခဲ့တယ်။အဲ့ဒီအတိုင်းကျွန်တော်တို့အသက်ရှင်နေထိုင်ဖို့ဖြစ်တယ်။ဖျားသခင်ရဲ့ပုံသက်တွေတိုင်းကျွန်တော်အသက်မရှင်ပဲနဲ့ကိုနီကိုဟန်နဲ့ပဲစူးစမ်းအသက်ရှင်မယ်ဆိုလို့ရှိရင်တော့သေးကြတယ်။ဘလို့ပဲနေထိုင်တဲ့တိုင်းကျွန်တော်ကြဆုံးမှာပဲ။ကြဆုံးမှာပဲ။ဖျားသခင်တပါးတည်းသာဖျားတရားရှိတဲ့အသက်တိုင်းနေထိုင်ဖို့ရန်အတွက်ပုံသက်တွေပြတာမကပဲနဲ့ကျွန်တော်ရဲ့အဲ့ဒီအစွမ်းကိုပေးနိုင်တဲ့ပုံကိုဖြစ်ပါတယ်။ဒါဖျားရှင်နဲ့နိကတ်ဆိုအသက်ရှင်ပါ။ဖျားရှင်နဲ့နိကတ်ဆိုနေထိုင်ပါ။ဖျားရှင်နဲ့အကျွမ်းတဝင်ရှိပါ။ဒါအပြင်ဖျားရှင်ရဲ့ခြေတော်ရာတိုင်းကျွန်တော်စူးစမ်းလိုက်လျှောက်ခြင်းအားဖြင့်ကျွန်တော်ရဲ့အသက်တာဒီဖျားတက်ရှိတဲ့အသက်တာနဲ့နေထိုင်နေတဲ့ပုံစံမျိုးရရှိမှာဖြစ်ပါတယ်။သင်တို့အသီးသီးဖျားတရားရှိသောအသက်တာအဖြစ်နေထိုင်နေသူတွေဖြစ်ကြပါစေလို့ဆုတောင်းဆန္ဒပြုပါတယ်။ဆူတောင်းကြပါစို့အထက်ကောင်းမွန်တဲ့ရှိတော်မူသောကျွန်တော်တို့အဖအပြစ်များလာသောလောကဘဝမှာနေထိုင်သောအခါမှာအပြစ်တရားကိုအောင်မြင်နိုင်တဲ့အစွမ်းရှိဖို့ရတဲ့ကိုရှင်ကျွန်တော်တို့ကိုကူညီမဆောက်တော်မူပါထို့အပြင်ဖျားတရားရှိသောအသက်တာအပြစ်နေထိုင်နိုင်ဖို့ရန်အတွက်ကိုရောရဲ့ပုံသက်တွေကိုလိုက်လျှောက်နိုင်သောသူများဖြစ်စေတော်မူပါကျွန်တော်တို့ခွန်အားပေးတော်မူမှာကျွန်တော်တို့ကောင်းချီးပေးတော်မူပါကိုယ်တော်ရှင်အပြစ်တရားအောက်မှာကြာရောက်နေရတဲ့ကိုရှင်သားသမီးကြီးငယ်ရောက်တိုင်းတို့အပေါ်မှာအပြစ်ကိုအောင်နိုင်သောတကူနဲ့နောက်ဆုံးသောအချိန်ကာလရဲ့တန်ရှင်းမှုမြတ်တဲ့အသက်တာအပြင်အသက်ရှင်နေထိုင်နိုင်ဖို့ရန်အတွက်ခွန်အားများကိုအသီးသီးတို့ပေါ်မှာပေးပါမိအကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်